External features of the rabbit. So, we have a man. ခဲရယူတယ်ပရမောဆုံမျက်နှာကိုဆန်ဆွဲမယ်တစားလုံးလေးခုံးပြီးတော့ဆင်လာတယ်စနော့နှာရောင်တစ်ခုဆွဲပါမယ်ဒီဘက်ကစနော့ခိုးဘက်ကစနော့ကနှစ်ခုကြားထဲမှာတေးသေးလေးပဲပေါ်နေတယ်ဆွဲလိုက်ပါပြီ External ears pinny. မျက်စံလေးထည့်မယ်မျက်စံလေးထည့်တဲ့အခါမှာအလဲမှာအဖြူရောအကွက်ကလေးချန်ခဲ့မယ်အလင်းပြန်နေတဲ့သဘောလေးနက်လေးပဲခဲတဲ့နဲ့ဆိုမှိတ်မိန်ဆွဲလိုက်ရတယ်ဒီမှာတော့အဆက်ကလေးအခုလိုအခုလိုအခုလိုအဆက်ကလေးချပါပါမယ် ဒီနေရာမှာရထားပြီးရင်အုပ်ပိုင်းကိုဆက်ဆွဲမယ်ပထမအခုံးလေးရနေဆင်းပါတယ်ပေါင်များကောင်းပုံစံဆွဲမယ်အဲ့အဆက်ချသွားတာကိုဗဟုထားပြီးတော့များကောင်းပုံစံလေးဆွဲပါတယ်နောက်ပေါင်တစ်ခုကိုဒီဘိုင်းတစ်စားဆွဲထားတယ်ရှေ့ကဒီဂျစ်တွေခြေချောင်းလေးတွေထည့်မယ်အဲ့ဒါကသဖောလက် ชิชนะสับไปไล่ได้ฉิตะลงยินอุปั้งก็ตะเสร็จได้เปลี่ยนไปซวยเลยทอแร็กซ์โคเป็ดฉิ่ดออกก็อเปลี่ยนซวยได้อเปลี่ยนโค้งမျိုးฉิบมูลนี้ซวยไล่ได้ดิจิสเลยจ๋าแล้วก็ตะหมวนแล้วเทไล่ได้เน็คเลเวนThe neck is distinct ဆိုပြောရတဲ့အတွက်ကြောင့်เลเวนကိုတင်းတင်းကျပ်ကျပ်ချိုက်ပြီးဆွဲတယ် မင်းရောင်ရုပ်အထိပဲဆွဲတယ်ဝမ်ပိုက်ကိုပြန်ဆက်ဆွဲတယ်အဲ့ဒီမှာရက်လိုက်ပြီးတော့ခြေဖမိုးလေးကိုခုံးပြီးတော့ဆွဲပြီးတယ်ပေါင်အားမာစတာရဲ့အရန်ကြီးတဲ့အတွက်ကြောင့်မလို့ဂျီဂျီဝိုက်ပြီးတော့ဆွဲပြရတယ်ပေါင်ဒါသူခုံနိုင်တယ်ဒီဂျစ်နောက်ချက်ရဲ့ဒီဂျစ်လေးတွေထည့်ပေးတယ်ခြေသလုံး ဆွဲတယ်တကောက်ကွေးလေးကိုဝိုက်ပြီးတော့ဆက်ပေးလိုက်တယ်အမီးတို့လေးကိုတဝက်လောက်ကနေတဝက်ကျွန်ကျွန်လောက်ကနေအောက်ကိုဆွဲချတယ်အင်းနက်ရှိတဲ့နေရာမှာဆုံးတယ်ဗိုင်ဘရစီမျက်ခုံးမွေးဒီဘက်မျက်ခုံးမွေးရယ်ဟိုဘက်မျက်ခုံးမွေးသုံးချောင်းလောက်ထည့်မယ်စနောက်ပေါ်မှာလည်းဗိုင်ဘရစီနှာခမ်းမွေး long stiff hairs လို့ခေါ်တယ်ဗိုင်ဘရစီတွေဟိုဘက်စနောက်လေးမှာလည်းသုံးချောင်းလောက်ထည့်မယ် soft hair or fur အမွေးနုလေး soft hair သမဟုတ် fur ပုံမှန်လေးပဲတက်ရင်တော့ soft hair နဲ့တက်ပြီးတော့စားထဲမှာတော့ soft hair or fur ပုံမှန်နံရိုးတွေရှိတဲ့နေရာနားမှာ ရဲအုံးမှာမေယူနာမှာခိုဘက်နှရွက်မှာ soft hair ရဲ့အရိပ်ကလေးတွေထင်တဲ့အရိပ်ကျတဲ့သဘောနဲ့ light ဆွဲပေးရတာဖြစ်ပါတယ်။ဒါဆိုရင် external features of the rabbit ရုံရဲ့ပြင်ပလက္ခဏာကိုပြတဲ့ပုံရပါတယ်။ပုံဟာ မလွဲမရှောင်တာမှဆွဲပါတယ်ဒါပေမဲ့လေ့ကျင့်တာဘူးတော့လိုပါတယ်စာနဲ့ပုံနဲ့ဆိုရင်စာအမှတ်ပြရတဲ့အတွက်ကြောင့်ပုံကိုမလွဲမရှောင်တာရွေးစရာမရှိတဲ့အခါမျိုးမှာရွေးချိန်ပြီးတော့ပုံကိုဆွဲမှာဖြစ်ပါတယ်ဒါပေမဲ့ပုံဟာ
အမှတ်ရဖို့အတွက်အထောက်အကူဖြစ်တဲ့အတွက်ကြောင့်လိုအပ်ရင်ပုံကိုဆွဲရပါမယ် Excellent features of the rabbit